မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာလက်မှတ်ရေးထိုးတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word software လေးကျွန်တော်ဖွင့်လိုက်တယ်အဲ့တော့ Microsoft Word ထဲမှာကျွန်တော်တို့ CV form လေးတစ်စောင်လုပ်ထားတယ်ပေါ့နော်အဲ့တော့အခုလိုမျိုး CV form လုပ်တဲ့နည်းလမ်းလေးလည်းကျွန်တော်သင်ပေးထားတာရှိတယ်တကယ်လို့ကိုယ်က CV form ကိုယ်မရိုက်တတ်သေးဘူးဆိုရင်လည်းကျွန်တော်ရဲ့ channel ထဲမှာဒီ CV form လုပ်တဲ့နည်းလမ်းလေးမျှဝေပေးထားတာရှိပါတယ်အဲ့ဒီသင်ခန်းစာလေးကိုအရင်သွားပြီးတော့လေ့လာလိုက်ပေါ့နော်အဲ့တော့ကိုက CV form လေးလုပ်တာပဲဖြစ်ဖြစ်တခြားကိုဒီပေါ့နော်တခြားဒီ form လေးတွေပြုလုပ်တာပဲဖြစ်ဖြစ်အဲ့တော့ဒီရဲ့ form လေးတွေထဲမှာတခါတည်းကျွန်တော်တို့လက်မှတ်လေးတွေရေးထိုးခြင်းတဲ့အခါမျိုးလေးတွေရှိတယ်ဒီလိုအခါမျိုးမှာဆိုရင်ကျွန်တော်တို့လက်မှတ်မထိုးတတ်ဘူးဆိုရင်တော့တော်တော်လေးတိုင်ပတ်ထားတွေ့ရပါတယ်အဲ့တော့အခုလိုမျိုးလေးကျွန်တော်တို့လက်မှတ်ထိုးပေးဖို့ရာအတွက်ဆိုရင်ကိုယ့်စီမှာကျွန်တော်တို့လက်မှတ်ထိုးထားတဲ့ပေါ့နော်အပြင်ကနေပြီးတော့ကျွန်တော်တို့ဒီစာအုပ်လေးပေါ်မှာဘောပင်နဲ့လက်မှတ်ထိုးထားတဲ့ဓာတ်ပုံလေးတစ်ပုံကျွန်တော်တို့လိုပါလိမ့်မယ်အဲ့တော့ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့ဖုန်းကင်မရာနဲ့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဓာတ်ပုံလေးရိုက်ပြီးတော့စာအုပ်လေးပေါ်မှာလက်မှတ်လေးထိုးပြီးတော့ကျွန်တော်တို့ဓာတ်ပုံလေးရိုက်ခဲ့ပေးလိုက်ပါအဲ့တော့ကိုရိုက်ထားတဲ့ဖုန်းနဲ့ရိုက်ထားတဲ့ဓာတ်ပုံလေးကိုကျွန်တော်တို့ကွန်ပျူတာမှာချိတ်ဆက်ပြီးတော့မှကျွန်တော်တို့ကူးပေးလို့ရတယ်အဲ့တော့ကွန်ပျူတာနဲ့ဖုန်းနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့ data တွေအပြန်အလှန်ကူးတာတော့ကျွန်တော်တို့သိလောက်မယ်လို့ထင်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့ဒီကွန်ပျူတာထဲမှာစပြာထည့်ထားတယ်ဆိုရင်စပြာနဲ့ဖုန်းကစပြာနဲ့ကွန်ပျူတာကစပြာနဲ့ချိတ်ဆက်ပြီးတော့ဒါအချင်းချင်းဖုန်းအချင်းချင်းကူးတယ်လို့မျိုးပဲကျွန်တော်တို့ data တွေအပြန်အလှန်ကူးလို့ရပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာထဲမှာစပြာ software လေးထည့်မထားသေးဘူးဆိုရင်တော့ကျွန်တော်တို့ဖုန်းအားသွင်းကြိုးထိုးပြီးတော့မှကျွန်တော်တို့ data တွေကိုအပြန်အလှန်ကူးလို့ရပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ data တွေအပြန်အလှန်ကူးတဲ့နည်းလမ်းတွေကိုတော့သင်မပြပေးတော့ဘူးเนาะအဲ့တော့ကိုယ်ကိုယ်တိုင်ကူးတတ်လောက်မယ်လို့တော့ထင်ပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဖုန်းနဲ့ဓာတ်ပုံရိုက်လာခဲ့တဲ့လက်မှတ်ရေးထိုးထားတဲ့ပုံလေးတစ်ပုံရှိတယ်အဲ့တော့ဒီရဲ့ပုံလေးကိုကျွန်တော်တို့က Microsoft Word ထဲမှာလက်မှတ်ရေးထိုးတဲ့နေရာလေးမှာအခုလိုမျိုးပုံစံလေးထားချင်တာဖြစ်တဲ့အတွက်ကျွန်တော်လက်ရှိဒီမှာထားထားတဲ့ဒီရဲ့လက်မှတ်လေးကိုပြန်ပြီးတော့ဖြတ်လိုက်ပါမယ်ဖြတ်ပြီးတော့အသစ်ပြန်ပြီးတော့ကျွန်တော်တို့ထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဓာတ်ပုံရိုက်ထားခဲ့တဲ့လက်မှတ်ရိုက်ထားခဲ့တဲ့ပုံလေးကိုဒီရဲ့ Microsoft Word ထဲမှာကျွန်တော်တို့ထည့်ပေးရပါမယ်ဒါလေးထည့်ဖို့အတွက်ဆိုရင် insert တက်ထဲကနေပြီးတော့ picture ဆိုတဲ့ထဲကိုဝင်ပေးမယ် picture ထဲကနေပြီးတော့ this device ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့လက်မှတ်ထိုးထားတဲ့ပုံလေးရှိတဲ့နေရာမှာသွားပြီးတော့ဖွင့်ပေးရပါမယ်အဲ့တော့ကျွန်တော်ကတော့ဒီမှာက desktop ပေါ်မှာအလွယ်တကူတင်ထားတာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့မှကျွန်တော်တို့လက်မှတ်ထိုးထားတဲ့ပုံလေးကိုဆက်လက်ပေးတယ် insert ဆိုတာလေးနှိပ်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့ဓာတ်ပုံလေးက Microsoft Word file နဲ့ကိုရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့အခုလိုမျိုးလေးရောက်လာတဲ့အခါမှာဒီပုံကနေရာလေးဆွဲခေါ်သွားရင်ရွှေ့လို့မရဘူးဖြစ်နေတယ်အဲ့တော့ဒါလေးကိုရွှေ့ဖို့ရအတွက်ဆိုရင်ဒီဘက်ဘေးကကျွန်တော်တို့ layout option ဆိုတဲ့ပုံလေးမှာ click တစ်ချက်နှိပ်ပြီးတော့ဒီထဲမှာကျွန်တော်တို့ in front of text ဆိုတာလေးကိုရွှေ့ပေးလိုက်ပါဒါမှဒီရဲ့ဓာတ်ပုံလေးကနေရာတွေကျွန်တော်တို့ရွှေ့လို့ရသွားမှာဖြစ်ပါတယ်အဲ့တော့နေရာတွေရွှေ့လို့ရသွားတာတော့မှန်တယ်ဒါပေမဲ့ဒီရဲ့ဓာတ်ပုံကြီးကကျွန်တော်တို့အရင်ကြီးနေတာဖြစ်တဲ့အတွက်ဒီပုံကိုကျွန်တော်တို့ crop ပြုလုပ်ပါမယ် crop ပြုလုပ်ဖို့ရအတွက်သူ့ကိုဆက်လက်ပေးထားတဲ့ picture format ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီဘက်ဘေးလေးမှာ crop ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်လိုက်ပါနှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့မလိုအပ်တဲ့အပိုင်းလေးတွေကိုမောင်ရဲ့လက်ကလေးနဲ့ဖိဆွဲပြီးတော့မှကျွန်တော်တို့ချုပ်လိုက်လို့ရပါတယ်ဒီမှာပေါ့နော်ကိုယ့်ရဲ့လက်မှတ်လေးနဲ့ကိုင်းညီမှုရှိသလောက်လေးကျွန်တော်တို့ဘယ်ဘက်ညာကအကုန်လုံးအထက်အောက်တွေကိုမောင်းရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှ crop ပြုလုပ်လိုက်ပါမယ်အဲ့တော့ crop ပြုလုပ်ပြီးသွားပြီကိုကြိုက်တဲ့အရွယ်အစားလေးရသွားပြီဆိုရင်တော့အပြင်မှာ click တစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့ဒီမှာကျွန်တော်တို့လက်မှတ်ထိုးထားတဲ့ပုံလေးကအခုလိုမျိုးပုံလေးတေးသေးလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒီရဲ့လက်မှတ်ထိုးထားတဲ့ပုံလေးကိုကျွန်တော်တို့ကဒီရဲ့လက်မှတ်ထိုးတဲ့နေရာလေးမှာကျွန်တော်တို့တင်လိုက်ပါမယ်တင်လိုက်တဲ့အခါမှာအခုဒီမှာဆိုရင်သူကဓာတ်ပုံကြီးတင်ထားတဲ့ပုံစံအတိုင်းပဲကျွန်တော်တို့အရန်သိတာနေတယ်ပေါ့နော်အဲ့တော့ဒီရဲ့နောက်ခံမလိုအပ်တဲ့ဒီအမဲအောင်ပုံစံလေးတွေကိုကျွန်တော်တို့ပြောက်ဖို့ရာအတွက်ဆိုရင်ဒီထဲမှာကျွန်တော်တို့တစ်ချက်သွားပေးရပါမယ်အဲ့တော့ picture format ထဲကနေပြီးတော့မှဒီရဲ့ adjust လုပ်တဲ့နေရာလေးတွေမှာကျွန်တော်တို့သွားပြီးတော့ပြင်လို့ရတယ်ဒီလိုမှဒီနေရာကနေပြီးတော့ကိုကမပြင်ချင်ဘူးဆိုရင်ပုံလေးပေါ်မှာ right click နှိပ်ပေးလိုက်ပါright click နှိပ်လိုက်တဲ့အခါမှာအောက်မှာကျွန်တော်တို့ format picture ဆိုတာလေးတွေ့ရပါတယ် format picture တွေကိုဝင်လိုက်ပါမယ်ဝင်လိုက်တာနဲ့ဒီဘက်ဘေးမှာ format picture ဆိုတဲ့ပေါက်လေးကျလာပါလိမ့်မယ်အဲ့ဒီပေါက်ထဲမှာကျွန်တော်တို့ဒီရဲ့ picture ဆိုတာလေးကိုရွေးပြီးတော့မှကိုယ့်ရဲ့ပုံမှာကိုက်ညီမှုရှိတဲ့အနေအထားလေးတွေကိုကျွန်တော်တို့ဒီနေရာလေးမှာချိန်ပေးလို့ရပါတယ်အဲ့တော့ picture collection ဆိုတဲ့နေရာလေးကိုသွားပြီးတော့
brightness ဆိုတဲ့နေရာလေးမှာကျွန်တော်တို့အလဲလေးကို 100% ထိကျွန်တော်တို့တိုးလိုက်မယ်ပေါ့နော်အဲ့တော့ 100% တိုးလိုက်တဲ့အခါမှာသူကလုံးဝဖြူသွားအဖြူဘက်ကိုရောက်သွားတယ်အဲ့တော့အဆင်မပြေဘူးနည်းနည်းလေးပြန်ပြီးတော့မှချုပ်လိုက်အဲ့တော့ဒီမှာဒီလောက်အနေထားလေးဆိုကျွန်တော်တို့အဆင်ပြေရပေါ့နော်အဲ့တော့42လောက်ကျွန်တော်တို့တိုးလိုက်တဲ့အခါမှာအဆင်ပြေသွားတယ်အဲ့တော့ဒီပုံမှာကျွန်တော်တို့နောက်ခံအဖြူတွေမပါတော့တာတော့မှန်တယ်သူ့ရဲ့ဒီရဲ့လက်မှတ်ထိုးထားတဲ့ပုံလေးရဲ့ကြည်လင်ပြတ်သားမှုလေးအားကောင်းအောင်ပို့ပြီးတော့လှုပ်ချင်တယ်ဆိုရင်တော့ရှာပန်ဆိုတဲ့နေရာလေးမှာနည်းနည်းလေးကျွန်တော်တို့အတိုးအလျှော့ပြုလုပ်လိုက်လို့ရတယ်သူ့ကိုလည်းကျွန်တော်တို့40လောက်ကျွန်တော်တို့သွားပြီးတော့မှထားပေးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့40လောက်ထားလိုက်တဲ့အခါမှာဆိုရင်ပုံလေးကနည်းနည်းလေးကြည့်ရတာအဆင်ပြေသွားပြီပေါ့နော်နောက်ထပ်ကျွန်တော်တို့ထပ်ပြီးတော့ပြင်ချင်တဲ့အခါတွေလည်းရှိရဒီနေရာလေးမှာတခါလေးကိုယ်စိတ်တိုင်းကြပြင်ခဲ့လို့ရတယ်အဲ့တော့လက်မှတ်ထိုးရတဲ့ဒီကင်မရာနဲ့ရိုက်ထားတဲ့ပုံပေါ်မှာမူတည်ပြီးတော့ဒီရဲ့ setting လေးတွေချိန်ပေးရတာတော့တပုံနဲ့တပုံကန့်သက်ချက်မရှိဘူးကိုယ့်ရဲ့ပုံနဲ့ကိုက်ညီမှုရှိတာလေးတွေကိုရွေးပြီးတော့မှကျွန်တော်တို့ပြုလုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဒီရဲ့လက်မှတ်ထိုးတဲ့ပုံလေးမှာတင်လိုက်လို့ဆိုရင်အောက်ကမြင်းချောင်းလေးကျွန်တော်တို့ဖုံးသွားတာကိုတွေ့ရတယ်တချို့လက်မှတ်လေးတွေကကျွန်တော်တို့ဒီရဲ့မြင်းရဲ့အောက်ကိုရောက်နေတဲ့ရောက်အောင်ထိုးပေးရတဲ့လက်မှတ်လေးတွေရှိတယ်ပေါ့နော်အဲ့တော့ဒီလိုအခါမျိုးမှာဒီမှာသူ့ပေါ်တင်လိုက်တဲ့အခါမှာအောက်ကမြင်းချောင်းကြီးဖုံးသွားတဲ့အရာလေးတွေ့ရတယ်အဲ့တော့ဒီရဲ့မြင်းချောင်းလေးကိုမဖုံးအောင်ပြန်ပြီးတော့ပြုလုပ်ဖို့ရအတွက်ဆိုရင်ဒီရဲ့ picture ဆိုတဲ့အထဲမှာအောက်မှာ picture transparency ဆိုတာလေးရှိတယ်အဲ့တော့ဒီထဲကိုကျွန်တော်တို့ဝင်ပြီးတော့မှသူ့ရဲ့ transparency အတိုးအလျှော့လေးကျွန်တော်တို့ပြုလုပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့မြင်းချောင်းလေးအောက်မှာကျွန်တော်တို့ပြန်ပြီးတော့မှပေါ်လာပြီးဖြစ်ပါတယ်အဲ့တော့ဒီပုံစံလေးတွေထိုးလို့ရတယ်ပေါ့နော်အဲ့တော့ကိုကအခုဒီမှာတော့ကျွန်တော်ရဲ့လက်မှတ်မှာကတော့ transparency ကိုလုံးဝမလျှော့လဲဘာမှမဖြစ်တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲကျွန်တော်တို့ထားလိုက်ပါတော့မယ်အခုဒါဆိုရင် Microsoft Word ထဲမှာကျွန်တော်တို့လက်မှတ်ထိုးခြင်းလဲဆိုရင်တော့အခုနီလန်အတိုင်းကျွန်တော်တို့လွယ်တကူထိုးလို့ရပါတယ်ပြီးရင်လက်မှတ်ကိုဒီလိုပုံစံမထိုးချင်ဘူးကိုယ်တိုင်က Microsoft Office ကို2021 version အသုံးပြုနေတယ်ဆိုရင် Microsoft Office 2021 version မှာကျွန်တော်တို့ဒီမှာအပေါ်မှာ draw ဆိုတဲ့တက်လေးတိုးလာတာကိုတွေ့ရတယ်အဲ့တော့ဒီရဲ့ draw ဆိုတဲ့အထဲမှာကျွန်တော်တို့ဒီမှာ main တန်ပုံစံလေးတွေကျွန်တော်တို့ founding ပုံစံလေးတွေပါလာတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီထဲမှာပါတဲ့ drawing tool လေးကနေပြီးတော့ကိုကြိုက်တဲ့ tool လေးတစ်ခုကိုယူပြီးတော့မှကျွန်တော်တို့ဒီမှာ color ရောင်လေးတွေလည်းအကုန်လုံးပြောင်းပြီးတော့မှကိုကြိုက်တဲ့ဒီမှာ main site ကိုကျွန်တော်တို့ရွေးချယ်ပြီးတော့လည်းဒီကနေပြီးတော့လည်းတခါတည်းမောက်ရဲ့လက်ကလေးကိုဖိဆွဲပြီးတော့မှကျွန်တော်တို့လက်မှတ်လေးထိုးလိုက်လို့ရပါတယ်အဲ့တော့ဒါလေးကတော့ကျွန်တော်တို့တော်တော်များများက Microsoft Office version 2021ကိုအသုံးမပြုကြတာဖြစ်တဲ့အတွက်ဒီနေရာလေးမှာတော့ကျွန်တော်တို့လုပ်လို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ပထမနီလန်းလေးဖြစ်တဲ့ဒီရဲ့ဓာတ်ပုံလေးရိုက်ပြီးတော့မှပြုလုပ်တဲ့နီလန်းလေးနဲ့ပဲအလွယ်တကူလိုက်ပြီးတော့မှလက်မှတ်လေးရေးထိုးလို့ရမှာဖြစ်ပါတယ်အခုဒါဆိုရင် Microsoft Word ထဲမှာလက်မှတ်ရေးထိုးတဲ့နီလန်းလေးကိုနားလည်လောက်ပြီလို့ထင်ပါတယ်ဒါလေးကိုကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ